အခန်းဆက်6အောင်မြင်စွာဆုတ်ခွာရန်ကြိုးပမ်းကြခြင်းပတ်စပို့စာကိုကိုစီလက်ထဲပြန်ရလာတဲ့အချိန်မှာတိုင်ပင်ကြတယ်ချူးနဲ့နေယိုဟာတကယ်ပဲကျွန်တော်တို့ကိုရဲတိုင်တာ WP ခေါ်အလုံသမားမှတ်ပုံတင်ကတ်တွေကိုပယ်ဖြတ်တာတွေမလုပ်ထားခဲ့ဘူးပေါ့မူလကကျွန်တော်တို့တွက်ဆထားတဲ့အတိုင်းအစိုးရကိုတင်ထားရတဲ့စပေါ်ငွေတွေအဆုံးခံနိုင်လို့ကပ်ပြားနဲ့ပတ်စပို့ပြန်လာလဲသည့်အထိစောင့်နေခဲ့သေးတယ်ပေါ့တခါကကျွန်တော်တို့ဘယ်နေရာမှာအလုတ်ခိုးလုပ်နေတယ်ဆိုတာသိလျက်နဲ့ပြဿနာလာမရှာရဲပဲငြိမ်နေခဲ့တာတကယ်ပေါ့ဒါပေမဲ့အခုအချိန်နေအထိအရာရာဇင်းလုံးချောဖြစ်နေခဲ့တာကိုကျွန်တော်သိမတင်ကားဘူးကိုလူတွေကတော့ပတ်စပို့လက်ထဲရောက်တာနဲ့လင်းရင်လက်မှတ်ဝယ်ပြီးတန်းပြန်မယ်လို့ကြုံဝါရင်ဖင်တကြကြဖြစ်နေကြတယ်။အန်ဒီရယ်ကိုကြိုကာတဲ့အနေနဲ့ကျွန်တော်အစီအစဉ်တစ်ခုချလိုက်တယ်။ကိုစောကြီးနဲ့အသေးလေးတို့ကတတုပ်ကျွန်တော်နဲ့ကိုဖြူတို့ကတတုပ်အဲ့လိုလူစုခွဲပြီးပြန်မလားဓမ္မမဟုတ်တယောက်ချင်းစီခွဲပြီးတကိုယ်တော်လက်ထွက်မလားကြိုက်တာကိုရွေးကြပြီးတော့လို့လေးယောက်စလုံးတစုတစည်းတည်းပြုံပြီးထွက်တာကတော့မိုင်းမဲအောင်ကြလွန်နေပေါ့အဲ့မှာအဖြေတစ်ခုထွက်လာတယ်နှစ်ယောက်တရွေနဲ့နှစ်တုပ်ခွဲပြီးဒီတိုင်းပြည်ကထွက်ကြဖို့လင်းရင်လက်မှတ်တွေဖြက်လိုက်ကြပြီပထမအတုပ်အနေနဲ့ကိုစောကြီးနဲ့အသေးလေးတို့ထွက်ဖို့လုပ်တယ်အလုရှင်ဂျင်မီတန်ကျွန်တော်နဲ့ကိုဖြူတို့ကလေးစိတ်ကိုလိုက်ပို့တယ်လေးစိတ်ထဲကအင်မီဂရေးရှင်းကောင်တာတွေကိုဖြက်ဖို့မှန်ကန်တဲ့ဝင်ခါနီးမှာကျွန်တော်သူတို့ကိုမှာတယ်လူခွဲပါကောင်တာတစ်ခုထဲမှာအတူတူသွားမတန်းစီပါနဲ့တယောက်တစ်ကိစီဖြက်ကြပါလို့တခုခုထဖြစ်ရင်အ ਨੇ ဆုံးတယောက်ပဲညိမယ်ပေါ့သူတို့ဝင်သွားတာကိုရင်တထိတ်ထိတ်နဲ့မှန်ချက်ကြီးရဲ့တစ်ဖက်ကနေစောင့်ကြည့်နေရတယ်တယောက်ချင်းစီအလှရောက်ပြီးပတ်စပို့နဲ့လူတိုက်စစ်တယ်အထွက်တစ်စိတ်တုံးဒုံးကနေထုပေးတယ်ဟိုဘက်ကိုဖျက်လို့ရသွားပြီဖျားမလို့ဘာမှမဖြစ်ဘူးအင်မီဂရေးရှင်းကောင်တာကိုဖျက်လို့ဟိုဘက်ရောက်နေပြီဟာကိုကိုတက်ရမယ့်လေရင်ရှိရဲ့ဂိတ်ကိုတက်မသွားဘူးနှကောင်သာခုံဆဆနဲ့ကျွန်တော်တို့ကိုလက်တွေပြလိုက်လက်မတွေထောင်ပြလိုက်အလုပ်နေကြတယ်ကျွန်တော်သူတို့ကိုဖုန်းထောင်ပြလိုက်တယ်ဖုန်းခေါ်ပါပေါ့ဖုန်းမြည်လာတာနဲ့ကောက်ကင်တယ်ကျွန်တော်ဒေါသတကြီးကလွန်ဆဲတော့တာပဲဟေးကောင်အသေးလေးအဲ့နာမှာဆက်ရက်ပြီးရွှင်မြူးပြနေကြတာလားလေရင်တက်မဲ့ဂိတ်ကိုခုသွားကြစမ်းမင်းပထွေးတွေရိတ်မိပြီးခေါ်စစ်လို့ဒုက္ခများကုန်မယ်တွားတွားငါတို့နောက်ပတ်လိုက်လာမယ်ငါမှားထားတဲ့အတိုင်းရန်ကုန်ကနေစောင့်နေကြဒါပဲသူတို့နှစ်ယောက်မြင်ကွင်းကပျောက်သွားတော့မှတက်ပြင်းချနိုင်တယ်အိမ်ငယ်ပြန်လမ်းမှာစိတ်လှုပ်ရှားနေတဲ့ကိုဖြူကဝမ်းသာအားရကျွန်တော်ကိုပြောတယ်ညီလေးငါတို့လည်းအဆင်ပြေမှာပါနော်တဲ့ကျွန်တော်ကစိုးရိမ်စိတ်နည်းနည်းကြံနေသေးပေမဲ့ပြုံးရင်းပြန်ဖြေလိုက်တယ်အိုးမပြေစရာဘာရှိလို့လဲအခုမိမကိုသာရန်ကုန်လေစိတ်လာကြိုခိုင်းတာပေတော့လို့ကိုစောကြီးနဲ့အသေးလေးတို့လွတ်သွားတဲ့နောက်မှာအိမ်ပြန်မဲ့ရက်ကိုစောင့်နေရင်ကျွန်တော်စီစဉ်စရာရှိတာစီစဉ်နေဒီအချိန်မှာဂျင်မီဟာကျွန်တော်တို့ကိုအတော်အားကိုးအားထားဖြစ်နေရတဲ့အနေအထားရောက်နေပြီအစ်စ်အစ်စ်ရလာတဲ့ကြော်ညာတွေရဲ့ထုတ်ကုန်ပစ္စည်းတွေကိုကျွန်တော်တို့ဗမာလေးယောက်ကပလတ်စတစ်တွေဖိုင်ဘာဂလတ်တွေနဲ့ပုံတူလုပ်တဲ့နေရာမှာကအစအားကိုးနေရပြီကိုသူကပုံဒီဇိုင်းထုတ်ရုံတသက်ပဲကျွန်တော်တို့လေးယောက်ပြန်တဲ့အခါကတိလင်တအတော်နိုင်မဲ့အခြေအနေစိုက်တော့မယ်မူလာကပူစီပေါင်းဆောင်သူ့လုပ်ငန်းလေးဟာအခုခါမှာအတော်ကြီးကျယ်တဲ့အထိအောင်မြင်နေတယ်သူ့လက်ထဲမှာလောလောဆယ်ရထားတဲ့ project အချို့ကမီလီယံနဲ့ချီအောင်တန်တဲ့ဟာတွေပါနေပြီအဲ့ဒီလိုအချိန်မှာကျွန်တော်တို့ရုတ်တရက်ထပြန်တော့သူ့အကြက်ဆိုင်ရောပဲလက်တလောဖြည့်ရှင်တွေကအလုပ်သမားအေဂျင်စီတွေကကင်ထားတဲ့ဘင်္ဂလားအလုပ်သမားတွေကိုon loan လို့ခေါ်တဲ့အငားနဲ့ပတ်စံပေးပြီးခဏခေါ်ခိုင်းထားရုံပေါ့ဘင်္ဂလားလူသွေးတွေကိုကျွန်တော်နဲ့ကိုဖြူက training ပေးနေရတယ်အစင်ကတိတ်တော့မပြေဘူးသူတို့မှာကကျွန်တော်ပြောဘူးသလိုပြဿနာနည်းနည်းရှိတယ်ဥပမာစိတ်ယုံမှာသူတို့ကိုပစ္စည်းတွေအပေါက်ဖောက်ဖို့ခိုင်းတာပြီးကျွန်တော်တို့ကအလုပ်ကိစ္စတစ်ခုနဲ့အပြင်းသွားမီတင်တက်တယ်ဆိုပါတော့မွန်လွဲ3နာရီလောက်စိတ်ယုံပြန်ရောက်လာတဲ့အခါအလုပ်တွေမပြီးပဲဘင်္ဂလားတွေငုတ်တုတ်ထိုင်ပြီးစကားပြောနေကြတာမြင်ရတယ်။ဘာဖြစ်တာလဲမေးကြည့်တော့အပေါက်ဖောက်တဲ့စူးသားတွေကျိုးသွားလို့ထိုင်ဆောင်နေတာတဲ့။ကျွန်တော်ကစိတ်တူတူနဲ့ဆဲရော။မင်းတို့လက်ထဲမှာဖုန်းရှိတယ်ကွာ။လှမ်းဆက်ပါလား။ရုပ်စွာအစုံဟိုမှာလမ်းမတစ်ဖက်ကျမ်းမှာဟက်ဝဲပစ္စည်းတွေရောင်းတဲ့ကုန်မဆိုင်ရှိတယ်။ပတ်စံဆိုင်ပြီးစူးသားတွေတသိန်းလောက်သွားဝယ်နိုင်တယ်။ဘ
ဘာလုပ်ကြတာလဲအုံနောက်မရှိဘူးလားဟမ်အုံနောက်မရှိဘူးလားလို့အော်ဟစ်ပြီးဆဲတော့လေမထုံတက်သေးရုပ်တွေနဲ့ပေးခံနေကြတာရေဂျင်မီကတော့ပြုံးစီစီနဲ့ပဲကျွန်တော်တို့ဖြောင်းဖျားလိုက်သေးတယ်စိတ်တော်မနေစမ်းပါနဲ့ကွာနေပလိစေအစင်မပြေလဲနောက်ထပ်အစ်စ်ထပ်ခေါ်ရမှာပေါ့သူတို့ကအုံနောက်ရှိပါတယ်တမင်မတုံးတာကွာလို့နောက်တီးနောက်တောက်တွေလှုပ်ရောအဲ့ဒီရပ်ပိုင်းလေးအတွင်းမှာပဲဂျင်မီတန်နဲ့ကျွန်တော်လှုပ်ရှားရှိရာတွေဆက်စီစဉ်နေစင်ကာပူကနိုင်ငံခြားသားအလုပ်သမားရေးရာမှာကျွမ်းကျင်တဲ့တရုတ်အေဂျင့်တယောက်ကိုရှာပြီးတခါတည်းအလုပ်အပ်ဖို့ကြိုးစားတာပေါ့ကျွန်တော်ကိုဖြူအသေးလေးကိုစောကြီးဒီလေးယောက်ကိုတနည်းနည်းနဲ့ဂျင်မီအလုပ်သမားတွေအဖြစ်ပြန်ခေါ်ဖို့ကုန်ကြစရိတ်အကုန်လုံးကိုကျွန်တော်တို့ကတဝက်ခံပါမယ်ဆိုတာကိုဂျင်မီကလက်မခံဘူးငါအကုန်ပေးပါမယ်ကွာမင်းတို့သာမြ мян ပြန်လာခဲ့ငါအလုပ်တွေမနိုင်မနှင်းနဲ့ဒုက္ခရောက်မခံနိုင်ဘူးဒီဘက်က WP ကြပြီလို့ငါဆုံးဖြတ်တာငါဖုံးဆက်တာနဲ့ချက်ချင်းသာပြန်လာပြီတဲ့အခြေအနေတွေကအဲ့ဒီလိုအစဉ်ပြေချောမွေ့နေတဲ့အခါကျွန်တော်တော်တော်စိတ်လှုပ်ရှားခဲ့ရတယ်ကျွန်တော်တို့ပြန်လာကြမယ်ကိုစောကြီးနဲ့ကိုဖြူတို့လူကြီးနှစ်ယောက်ကအလုပ်ကိုစောင့်ချလုပ်ပြီးပတ်စံအိမ်ပြန်ပို့လို့ကျွန်တော်နဲ့တက်တူရွယ်တူအသေးလေးကနှစ်ယောက်သားအလုပ်တစ်ဖက်နဲ့ညာချောင်းတက်ကြမယ်ရိုလန်လိုအလုပ်ရှင်မျိုးကဘောရာလိုပေါင်းဖက်နေတဲ့ဟာမျိုးဆိုတော့ခွင့်တောင်းစရာတော့မလိုဘူးသူ့အလုပ်ကိုသာအစဉ်ပြေအောင်လုပ်ပေးနေဖို့ပဲ။ gain ဒီထက်ကောင်းတဲ့ဘဝအခြေအနေဘာရှိအောင်မှာလဲဗျာ။အခုလက်ရှိဖြစ်ပျက်နေရတွေကိုကျွန်တော်မေရီကိုလုံးဝမပြောပြထားဘူး။ဘာကြောင့်လဲလို့မေးလိုက်ရင်အဖေကရိုးရိုးလေးပဲ"သူစိုးရင်ထိတ်လန့်မအောင်ကျွန်တော်မလိုလားဘူး။ချိုးနဲ့နေရိုးတို့နဲ့တွားရင်ဆိုင်ရတာဟာအန္တရာယ်ဘလောက်များလိုက်သလဲ။အစဉ်ပြေပြေဖြစ်ခဲ့ပြီး passport တွေလက်ထဲရောက်လာပေမဲ့ဘာဆက်ဖြစ်မလဲ။ဘသူမှကံတေကံမမပြောနိုင်သေးပြန်ဘူးခုလက်ရှိမှာကိုစောကြီးနဲ့အသေးလေးတို့လွတ်သွားပြီးနတ်ပြန်တပတ်ခါဆိုးသလိုကျွန်တော်နဲ့ကိုဖြူပြန်ကြမယ်အဆင်ပြေပြေလွတ်သွားရင်ပြီးပြီးရန်ကုန်ကိုလေရင်ဆိုက်ဆိုက်ချင်းကျွန်တော်မေရီကိုဖုန်းလန်းဆက်မယ်အချစ်ရေငါဗမာပြည်ကိုအနေရကင်းစွာထွက်သွားနိုင်ခဲ့ပြီးဘာမှမပြောနိုင်ခဲ့တာခွင့်လွတ်ပါမကြခင်ငါပြန်လာပါမယ်ဒီတစ်ခါမှဝရန်ပြည်မဟုတ်တော့တဲ့တာမန်ကောင်လေးဘွားနဲ့ရောက်လာပြီးနေနဲ့တူတူပျော်ပျော်ရွှင်ရွှင်ဘဝကိုရုန်းကန်ကြမယ်လေနင်းစိတ်မပူရတော့ဘူးသိလားအဲ့လိုဖုန်းဆက်တဲ့အခါမေရီဟာအံ့ဩပျော်ရွှင်သွားလိမ့်မယ်သူ့ကိုမပြောသွားရအကောင်းလားလို့စိတ်ကောက်ကောက်ကောက်လိမ့်မယ်ကိစ္စမရှိပါဘူးဒီနေ့ကျွန်တော်တို့ပြန်ဆောင်တဲ့အခါအတင်းဖက်ပြီးနမ်းပေးလိုက်မှာပေါ့လွန်ရောကြုံရောကျွန်တော်ရင်ဘတ်ကိုလက်သီးနဲ့တဘုံဘုံပိတ်ထိုးရုံလောက်ပါပဲအဲ့ဒီလိုတွေးပြီးကျွန်တော်မယ်ပြုံးစီစီပေါ့နတ်ပြန်မှာလေရင်နဲ့လိုက်ရမယ်ဆိုရင်ဒီနေ့ညနေပေါ့ကျွန်တော်မေရီကိုအလောက်ကသွားကြိုတယ်လူနေနဲ့ကြက်နေတဲ့ရထားထဲမှာတွဲနှစ်ခုဆက်တဲ့နားကအောင်ကလေးမှာတူတူရဲ့ရင်ရင်ခွင်နဲ့ထည့်ထားမိတယ်နတ်တဲ့ဇက်ကလေးကိုမတိမတားခဏခဏခိုးခိုးနမ်းပေးနေမိတယ်ကိုလုံးတွဲရရလေးကိုမချစ်မရဲဖြစ်ညှင့်မိတာလဲခဏခဏပဲသူစင်းရမဲ့အမ်မိုဂရိုဘူတာရောက်တော့စင်းပြီးကော်ဖီတစ်ခွက်စီဝယ်တော့တယ်တရုတ်သားလေးကမှလေးဟာပြောရှင်စွာနဲ့စကားတွေတွတ်တွတ်ပြောနေပေမဲ့ကျွန်တော်ကအင်းအဲလိုက်ရင်နှုတ်မသက်ပဲသူ့ကိုကျင်နာစွာငေးကြည့်နေတာပါပဲကော်ဖီဆိုင်ကထတော့အမ်မိုဂရိုတောင်ကုန်းလေးပေါ်တက်ကြတယ်တိတ်ဆိတ်ငြိမ်သက်တဲ့အပင်အော့အော့ကလေးတွေအောက်ကခုံတန်းတစ်ခုမှာထိုင်တယောက်နဲ့တယောက်မိတွေ့ရင်စစ်ကလက်တစ်လိမ့်စီဖွာကြတယ်နတ်ပြန်မှာကျွန်တော်သူ့ကိုခဏပြစ်ထားခဲ့ရတော့မေးစိတ်ထဲခက်ဆွေးဆွေးကြည့်ရဲ့တစ်ချက်တစ်ချက်များဆိုပါဇက်ကလူခနဲ့ထွက်သွားမတက်ဖြစ်ဖြစ်သွားတာကိုဒါပေမဲ့ပြောမထွက်ဘူးကျွန်တော်ပြောခဲ့သလိုပါပဲသူ့ကိုစိုးရင်စိန်ကလေးတစ်စက်တောင်မရှိစေချင်တာကိုဟန်နီနေဒီနေ့ဘာဖြစ်နေရလဲငါ့ကိုအရေးတကြီးကြီးနဲလို့မေရီမေးတာကိုကျွန်တော်ဘာမှပြင်မဖြေဘူးမချိုးမချင်းရုံနဲ့ငေးကြည့်နေခဲ့မိတယ်တောင်ကုန်းလေးရဲ့တစ်ဖက်စင်ကြီးလျှောလန်းကလေးအတိုင်းအိမ်ပြန်လိုက်ဖို့မှကျွန်တော်သူ့ကိုအတင်းထွေးပွေထားမိတယ်နှက်ခမ်းတွေကိုမမတိတ်တိတ်နန်းခဲ့တယ်ကျွန်တော်အမျက်နှိုးဆုံးနှစ်ဖူးဝင်းဝင်းလေးကိုပါနဲ့ကတ်ထားမိခဲ့တယ်မျက်လုံးနှစ်ဖက်ကိုနှက်ခမ်းနဲ့ဖိကက်ပြီးနန်းတယ်ပါဖောင်းဖောင်းလေးနှစ်ခုကိုမွေးကျူတယ်ခက်တင်းတင်းတစ်ချက်ဖတ်ပြီးလှုပ်ပေးလိုက်တယ်စီးယူအချစ်ကလေးလို့အတိတ်ပဲပါပါနဲ့နှုတ်ဆက်တော့ကိုအချစ်စိတ်တက်နေတဲ့ရုပ်ကလေးနဲ့ကျွန်တော်ကိုကြည့်တယ်ပြီးနေတိုင်းဒီလိုအချစ်ခံရရင်သိကောင်းမှလို့ပြောင်းချော်ချော်ပြောရင်ခြာကနေလှဲထွက်သွားတယ်အဝေးက
မေရီအရိတ်ကလေးပျောက်ကွယ်သွားတဲ့အထိတောင်ကုန်းပေါ်ကနေငေးကြည့်ရင်ကျွန်တော်ရက်နေမိခဲ့တာပေါ့နောက်တနေ့မနက်မှာကျွန်တော်နဲ့ကိုဖြူအထုပ်ကိုစီဆွဲပြီးလေးစိတ်စင်နဲ့ထုံးစံအတိုင်းရိုလန်လိုက်ပို့တယ်လေးစိတ်ကမန်ချက်ကြီးရဲ့တစ်ဖက်ကိုမဝင်ခင်စိတ်နည်းနည်းလှုပ်ရှားမိသေးတယ်စိတ်ကိုတည်ငြိမ်အောင်ထိန်းပြီးဝင်တယ်အင်မီဂရေးရှင်းကောင်တာတွေမှာထုံးစံအတိုင်းကိုဖြူနဲ့ကျွန်တော်လူခွဲပြီးဝင်တန်းစီတယ်မသိမသာကဲခတ်လိုက်တော့ကိုဖြူလွတ်ထွက်သွားပြီကျွန်တော်အလက်Immigration အရာရှိကကျွန်တော် passport ကိုကြည့်တယ်ကွန်ပျူတာမှာဟိုခေါက်ဒီခေါက်လုပ်တယ်ကျွန်တော်မော်ကြည့်တယ်ဟန်ကိုဖို့လုပ်ပြီးကျွန်တော်ပြုံးပြတယ် Immigration အရာရှိကကျွန်တော် passport မှာအထွက်တုံးထုမပေးဘူးကျွန်တော်လက်ထဲပြန်ကန်းပေးပြီးခက်တူတူပဲပြောလာတယ်မင်းပြန်လို့မရသေးဘူးအလုတ်သမောင်းဝင်ကြီးဌာနကိုခုပဲသွားလိုက်ပါအောင်တဲ့ကျွန်တော်ပြန်လှည့်ခဲ့ရတယ်ဖုန်းတန်မြည်လာလို့ကောက်ကင်လိုက်တော့တစ်ဖက်ရောက်သွားပြီဖြစ်တဲ့ကိုဖြူရဲ့ညီလေးညီလေးဘာဖြစ်ကုန်ပြီလဲတဲ့မသိသေးဘူးလို့ကျွန်တော်ခက်တိုးတိုးပြန်ဖြေတယ်ငါပြန်ထွက်ခဲ့ရမလားညီလေးငါမင်းကိုမထားခဲ့နိုင်ဘူးတို့တွေကဘာမဆိုတူတူလေငါပြန်လာခဲ့မယ်ဆောက်ယူမထနဲ့တွားတွားလေရင်တက်မဲ့ဂိတ်ကိုခုပြေးခမောင်းကိုရန်ကုန်လေးစိတ်မှာမိမနဲ့ကလေးတွေလာကြုံနေမှာအယူလာမထနဲ့ကျုပ်ဘာသာကြည့်ရှင်းပြီးပြန်ခဲ့မယ်မကြောက်တော့ပါဘူးဒါပဲဗျာညီလေးဟေ့အောင်ကျွန်တော်ဖုန်းချပစ်လိုက်တယ်အခန်းဆက်ခွန်အမောင်တူတဲ့သူအလौသမောင်းဝင်ကြီးဌာနကိုရောက်သွားတော့ကျွန်တော်နဲ့မှန်ကန်ချင်းချင်းလေးတဲမှာနှစ်ယောက်တည်းစကားပြောရတဲ့အရာရှိကအတော်အရွယ်တရုတ်မှကြီးပဲဖြစ်ချောင်းကုံစင်ကျွန်တော်ပြောသမျှကိုလိုက်မှတ်တယ်ခေါင်းတစ်ခါခါနဲ့မျက်နှာတိတ်မကောင်းဘူးကျွန်တော်ကသူ့သားအရွယ်လောက်ကောင်းလေးပဲတဲ့ငါမှမင်းအရွယ်ကောလိပ်ချောင်းတက်နေတဲ့သားကလေးလဲရှိတာကွာလို့လဲပြောတယ်။နေကုန်းချုပ်တော့သူ့ကွန်ပျူတာပေါ်ကအချက်လက်တွေအရာလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ခရေကကျွန်တော်အလုပ်သမားမှတ်ပုံတင်ကပ်ပြားဟာပဲဖြတ်ပြီးသားဖြစ်နေပြီတဲ့။ချူးနဲ့နေရောဟာကျွန်တော်တယောက်စာစပုံငွေကိုအဆုံးခံပြီးကပ်ပြားကိုလာပဲဖြတ်သွားခဲ့တယ်တဲ့။ကျန်တဲ့လူ၃ယောက်ရဲ့ကပ်ပြားတွေကိုတော့ဒီတိုင်းထားထားခဲ့တယ်ပေါ့။သူပြောတဲ့ date အရာကျွန်တော်ကပ်ပြားကိုမူလအထွက်ပြေးသွားကစားမှဘာမှမလုပ်ပဲဒီအတိုင်းပြစ်ထားခဲ့သေးပုံရတယ်ကိုစောကြီးကိုဖြူနဲ့အသေးလေးတို့သုံးယောက်ထပ်ပြီးထွက်ပြေးတဲ့အခါမှကျွန်တော်စနက်ဆိုတာရိတ်မိပြီးဒေါသထွက်သွားဟန်နဲ့အဲ့ဒီအချိန်လောက်မှမှပတ်စံအဆုံးခံပြီးကျွန်တော်ကပ်ကိုလာဖြတ်သိမ်းပြလိုက်တာပေါ့လူရင်းပြောရရင်ကျွန်တော်ဟာဒီတိုင်းပြည်မှာတရားမဝင်နေထိုင်ခဲ့တာတစ်နှစ်ကျော်သွားခဲ့ပြီဒါပါပဲသားကိုချူးနဲ့နေယူကတမင်ဘာမှမပြောပဲစောက်ကျင့်ရုပ်ပြီးလေးစိတ်မှာထွက်လို့မရပဲအဖမ်းခံရအောင်ဟပေးလိုက်တာတယုံမကြီးကခဲရိုးရိုးပဲပြောတယ်ငါသားခုမင်းလာဘန်ဒါဘူဒာနာကလာဝကယုံချုပ်ကိုဒေစာယူပြီးသွားပါအဲ့ဒီယုံကလူတွေကိုမင်းငါ့ကိုခုပြောပြခဲ့တယ်လို့ပဲတေချာရှင်းပြပါသူတို့ဟာလူသားတွေပါပဲနှလုံးသားရှိတဲ့လူတွေပေါ့မင်းငါ့ကိုဂရုပေးသွားပါဘာပဲဖြစ်ဖြစ်အဲ့ဒီယုံကိုရောက်အောင်သွားပါမယ်လို့ဥပဒေနဲ့အညီရင်ဆိုင်ပါမယ်လို့ထမပြေးပါဘူးလို့ကျေးဇူးပါမတန်ကျွန်တော်ယောက်ျားပါဗျာလို့ပြောရင်လက်ဆွဲနှုတ်ဆက်တယ်သူ့လက်ထဲကစာနဲ့ကျွန်တော် passport လေးကိုလှမ်းယူပြီးမှန်ကန်လေးတွေကထွက်ခဲလိုက်တယ်ရုံးပြင်ရောက်တော့စိုးရိမ်ထိတ်လန့်စွာစောင့်မျှော်နေတဲ့ဂျင်မီနဲ့မျက်နှာချင်းဆိုင်နဲ့စစ်ကလက်တလေးစီတူတူဖွာတယ်တူတူနဲ့လူရင်းပဲပြောတယ်ဂျင်မီမင်းလက်တော့ငါနဲ့လိုက်မလာနဲ့ဒီကိစ္စမှာမင်းမှမပတ်သက်စေခြင်းဘူးငါနဲ့ငါတို့ဘွဲ့ကိုလူလိုသူလိုဆက်ဆံပြီးအလုပ်ပေးခဲ့တဲ့မင်းကျေးဇူးတွေငါဒီတသက်မမေ့ပါဘူးကွာလို့ပြောပြီးပွေးဖက်နှုတ်ဆက်လိုက်တယ်။တရားမဝင်နေထိုင်သူကိုအလုပ်ပေးထားတာဟာကြီးလေးတဲ့ပြစ်ဒဏ်ကျနိုင်တာကိုဂျင်မီဟာခေါင်းတစ်ခါခါနဲ့သူ့ကားပေါ်တက်ပြီးမောင်းထွက်သွားခဲ့တယ်။ဒါပေမဲ့အဲ့ဒီနေ့ကကျွန်တော်လာဗင်ဒါဘူဒာနာကလာဝကယုံချုပ်ကိုရောက်သွားတော့အချိန်လင့်နေလို့နောက်နေ့ပြန်လာခဲ့ပါဆိုပြီးချိန်နေ။ဒါနဲ့တငယ်ချင်းတယောက်ရဲ့အိမ်မှာတညဝင်အိပ်လိုက်ရတယ်။ဖြစ်ပုံပြက်ပုံကိုနည်းနည်းရှင်းပြတော့အိမ်ရှင်တငယ်ချင်းကမျက်နှာမကောင်းဘူး။ကျွန်တော်ကဘာမှတိတ်မစင်စားတော့ပဲထိုးအိပ်ပြစ်လိုက်တာပါပဲ။မနက်မိုးလင်းတော့လာဗင်ဒါဘူဒာကိုယထာစီသွားတယ်။ဘူဒာယုံနာကထမင်းဆိုင်မှာမလေးရှားအုံထမင်းတစ်ပွဲဝယ်စားတယ်။စားပြီးတော့လက်ဖေးတစ်ခွက်တောက်တယ်။ကျွန်တော်သိကြိုက်တဲ့မာဘူရိုဘူးပြော့စစ်ကလက်အရှိနှစ်လိပ်ဖွာတယ်။ထောင်ထဲမသွားခင်အရသာခံသွားတဲ့သဘောပါပဲ။ကျွန်တော်ဘာဖြစ်တော့မယ်ဆိုတာရိပ်မိပြီးသားပဲဟာ။လာဝကယုံချုပ်တဲ့ဝင်နေ။အ
အမှုစစ်အရာရှိနဲ့အစစ်ဆေးခံတဲ့ဇလန်းတစ်ခုလုံးရုပ်လုံးပေါ်လာချိန်မှာအမှုစစ်အရာရှိကခေါင်းကိုပဲညာရမ်းခါပြီးပြောတယ်တနစ်ကြော်ကြီးရက်ကြော်သွားတာကတော့ငါလည်းမကယ်နိုင်တော့ဘူးခြတဲ့ရတဲ့မင်းပြဿနာဖြစ်ဖြစ်ချင်းအလုသမားဝင်ကြီးဌာနကိုမပြေးသွားခဲ့တာမှားတာပဲမင်းလို့ရှင်စောက်ကျင်ရုပ်တော်ကိုတော့ငါလည်းနားထောင်နေရင်ကိုတော့ပွားတယ်ကွာဒါပေမဲ့မတက်နိုင်ဘူးသီလားငါဘာမှလုပ်ပေးလို့မရဘူးမင်းကိုရုံးတင်ပေးလိုက်အောင်ပဲထောင်ကြလိမ့်မယ်ကျိန်တန်းထိမယ်ဒါပါပဲကျွန်တော်စိတ်ကိုအားတင်းထားပြီးသူ့ကိုမေးလိုက်တယ်အခုအချုပ်ထဲထဲတော့မှာလားလို့အဲ့ဒီမှာအဲ့ဒီနေရာမှာတင်သူကျွန်တော်ကိုအချုပ်ထဲတန်းထဲလိုက်ရင်ကိစ္စပြီးသွားမှာပဲအရာရာဟာတန်တရာထက်ရှည်စရာဘာအကြောင်းမှမရှိဘူးသူဘာစိတ်ကူးပေါက်သွားတယ်မသိဘူးမင်းတထေချူးရဲ့ဖုန်းနံပါတ်ရှိရင်ပေးစမ်းကွာဆိုပြီးတောင်းတယ်ကျွန်တော်ထုတ်ပေးလိုက်တော့ချူးကိုဖုန်းခေါ်တယ်လာဝကယုံချုပ်ကအရာရှိပါမင်းငါစီလာခဲ့ပါအောင်လို့လှမ်းခေါ်လိုက်တယ်သူဘာကြောင့်အဲ့လိုလုပ်ရတာလဲဆိုတာနောက်နှစ်ပေါင်းများစွာအထိကျွန်တော်နားမလည်ခဲ့ပါဘူးလေခက်တူတူပြောရရင်ထိတ်ပြောင်နှကန်းမွေးချူးနဲ့ကျွန်တော်မျက်နှာချင်းဆိုင်တွေ့တာပဲအမှုစစ်အရာရှိကကျွန်တော်စစ်ချက်တွေဖတ်ပြတယ်မင်းရဲ့နိုင်ငံသားအလုပ်သမားတွေအပေါ်ဒီလိုနိုင်ထက်စီနဲ့လှုပ်တာကောင်းသလားပါညာဗော။ချူးကဆက်ပြီးပြီပဲဒါကသူ့တစ်ဖက်သက်စစ်ချက်တွေပဲတဲ့မင်းမှာတက်တည်ရှိလို့လားတဲ့နောက်တစ်ခုကဒါလာဝကယုံမဟုတ်လားအလုပ်သမားဝင်ကြီးဌာနမှမဟုတ်တာတဲ့ဘာရီလာပြောနေရလဲဗောအမှုစစ်အရာရှိလဲဘာမှဆက်မပြောနိုင်ဘူးထိတ်ပြောင်နှက်ခမ်းမွေးကအေးဆေးပဲသူ့ဘက်ကအပိုင်ဖြစ်နေပြီကိုကုံကုံပြောရရင်ကျွန်တော်ကပ်ပြားကိုသူ့စပေါ်ငွေတွေအဆုံးခံပြီးပယ်ဖြတ်လိုက်ခဲတဲ့ကကျွန်တော်နဲ့သူနဲ့ဘာမှမဆိုင်တော့ပါဘူးအဲ့ဒါကိုအဓိကအချက်အနေနဲ့သူကင်ထားတယ်အမှုစစ်အရာရှိဟာဒေါပွားတယ်ဒါပေမဲ့ဘာမှမတက်နိုင်ဘူးကျွန်တော်ကိုတစ်ချက်ကြည့်ပြီးပြောတယ်ငါစိတ်မကောင်းဘူးကောင်းလေးရတဲ့ဟိုကောင်းဥပရိယုတ်ကိုကြည့်တာနဲ့သိတယ်ဂန်စတာလို့လို့ဘာလို့လို့အောက်တန်းစားကောင်းကြီးကွာတဲ့အဲ့လိုကျွန်တော်ကိုကပ်ပြောပြီးအခန်းထဲရောက်ထွက်သွားခဲ့တယ်အခန်းချင်းလေးထဲမှာကျွန်တော်နဲ့ချူနှစ်ယောက်ထဲခြံထားခဲ့တယ်ထောင်ထဲဝင်မှုအသင့်ဖြစ်ပြီလားတဲ့အဲ့လိုတယောတော်တော်လေးတန်နဲ့လှမ်းမိလို့ကျွန်တော်ကြည့်လိုက်တော့ဇဝဲတစ်ဖက်ကနေကျွန်တော်ကိုပြည်တီတီနဲ့လှမ်းကြည့်နေတဲ့ထိတ်ပြောင်ချူသူတို့တွေကမင်းဖေုံချိန်လုံးကြီးကြီးနဲ့ရိုက်တော့မှာကွဟာဟာဘလို့လဲကိုကိုကိုလူလဲလို့ထင်နေသေးလားဟိမင်းကိုသူတို့ကတွှမ်းွှမ်းမြည်အောင်ချိန်လုံးကြီးကြီးနဲ့ကျွန်တော်ဘာလုပ်မိမှမသိတော့ဘူးစိတ်လွတ်သွားတယ်။တတိဝင်လာတဲ့အချိန်မှာဇပွဲပေါ်ခုန်တက်ပြီးချူးရဲ့ထိတ်ပြောင်ပြောင်ကိုကလထိုင်နဲ့ရိုက်ပစ်လိုက်မိပြီးသွေးချင်းချင်းရဲသွားတဲ့ချူးရဲ့ခေါင်းပြောင်ပြောင်ကိုပဲကျွန်တော်မှတ်မိတယ်။လာဝကအရာရှိ3-4ယောက်လောက်အခန်းထဲပြေးဝင်လာပြီးကျွန်တော်ကိုလုံထွေးပြီးဖမ်းချုပ်ထားတယ်။ကျွန်တော်အမှုစစ်အရာရှိကကျွန်တော်ကိုအတင်းချုပ်ထားရင်အော်ဟစ်နေတယ်။မလုံနဲ့ကောင်းလေမလုံနဲ့ဒုက္ခတွေများကုန်ပြီကွာတဲ့။အာဟန်နီနေအဲ့လိုမပြောနဲ့နေမရှိပဲငါဘလို့မှနေလို့မတက်မေရီဂုတ်ဘိုင်အချစ်ဂုတ်ဘိုင်အခန်းဆက်ရှစ်ပြစ်မှုနှစ်ပြစ်ဒဏ်မြေတိုင်းချုပ်ခန်းဟာမီးလုံးဝါကျင့်ကျင့်လေးတွေပဲထွန်းထားတယ်အထဲမှာလူမျိုးပေါင်းစုံပါတဲ့အချုပ်သားတွေကပြေးရှံနေတော့ကမုန်းကျက်နေတာပဲအခန်းကမြေတိုင်းထဲမှာဆိုတော့အေးစိတ်နေရတဲ့အထဲအခင်းကတန်ပန်တလင်းဆိုတော့ရက်ကြာလာတာနဲ့အမြတ်ထုံကျင်တာတွေဖြစ်စပြူလာပြီလူတွေကသွေးဆုပ်ဖုတ်ကောင်တွေလိုဖျော့တော်တော်တွေရဲ့ကျွန်တော်ခုထိအမြင်အာရုံမှာဖျောက်မရပဲပြင်မြင်အောင်မိနေတာကအဲ့ဒီသွေးဆုပ်ဖုတ်ကောင်တွေရဲ့မျက်လုံးတွေမျောလင်းချက်မဲ့နေတဲ့မျက်လုံးတွေကိုဘဝကိုဘဲတောင်ကန်းဆိုင်မယ်မသိတဲ့ညှိုးငယ်ထိတ်လန့်နေတဲ့မျက်လုံးတွေပေါ့ဒီထဲမှာကြာကြာဆက်နေနေရရင်ကျွန်တော်ယူသွားတော့မလားမသိဘူးလို့တောင်တွေးမိနေပြီဒါပေမဲ့တိတ်မကြလိုက်ပဲကံကောင်းထောင်းမစွာနဲ့ကျွန်တော်ကိုယုံထုတ်တယ်။တခြားအချုပ်သားတွေနဲ့အတူတူတန်စကားရီကာထားတဲ့ဘတ်စကားကြီးနဲ့တရားရုံးကိုပါသွားရောတရားရုံးအဆောက်အဦရဲ့ယာယီအချုပ်ခန်းထဲမှာငုတ်တုတ်ထိုင်နေရတော့ကျွန်တော်အမှုစစ်အရာရှိရောက်လာတယ်။ကိုကိုကိုမှတ်ညံကောင်းလွန်ခဲ့တယ်လို့ထင်ပေမဲ့သူ့နာမည်ကိုကျွန်တော်ခုထိပြန်စင်းစားလို့မရတော့ဘူး။ခြတဲ့အစဉ်ပြေလာတဲ့ရုတ်တရက်ကိုလေးချိန်ထိုးကြသွားပုံရတဲ့ကျွန်တော်ပုံစံကအစဉ်မပြေနေတာအသိသာကြီးပဲသူလည်းအဖြစ်သဘောမေးပုံရပါတယ်အသင့်ပါလာတဲ့ခေါင်းဆွဲကြော်ထုတ်ကိုလက်ထဲထိုးထည့်ပေးတယ်စားကွာတဲ့ကျွန်တော်ပလုံပလောင်စားနေတော့သူ့အသေးချာမှားတန်းချွေတယ်တရားသူကြီးကမင်းကို
အပြစ်ရှိပါသလားလို့မေးတဲ့အခါဟိုညင်းဒီညင်းထညင်းတာမျိုးသွားမလုပ်ပါနဲ့နောက်ထပ်နောက်ထပ်ရုံးချင်းတွေထက်ချင်းပြီးတန်တရာရှည်ကုန်မယ်ဟိုမြေတိုက်ချုပ်ခန်းကဘလောက်ဆိုးသွားတယ်လဲမင်းခုကြုံခဲ့ရပြီလူရင်းကအပြစ်ရှိပါသလားလို့မေးတဲ့အခါရှိပါတယ်လို့တန်းပြောလိုက်စီရင်ချက်ချလိုက်မယ်ပြီးတာနဲ့ခွင်းတောင်းထောင်ကိုထမ်းပို့တန်းပို့တယ်ထောင်ရောက်ရင်မင်းချောင်းချောင်းချီချီလင်းလင်းချင်းချင်းတက်တောင်းတက်တာနေရမယ်ငါမင်းကိုမှားချင်တာအဲ့ဒါပါပဲငါပြောတာနားလေတယ်မလားကျွန်တော်ကောင်းငြိမ်ပြတယ်သူကျွန်တော်ကိုကျင်ကျင်နာနာပွေးဖက်တယ်မင်းပြန်ထွက်လာတဲ့အခါငါနဲ့ထပ်တွေ့ကြသေးတာဗောလို့ပြောရင်းနှုတ်ဆက်ပြီးထွက်သွားခဲ့တယ်ကျွန်တော်ကိုတရခွင်တင်တဲ့အခါသူတင်ပေးထားတဲ့အတိုင်းပါပဲအပြစ်ရှိပါသလားအပြစ်ရှိပါတယ်စီရင်ချက်ချတယ်ဒါပါပဲတရားရုံးကနေထောင်ကိုပို့တဲ့အခါနည်းနည်းခက်ခဲတဲ့အခြေအနေနဲ့ရင်ဆိုင်ရတယ်တန်းစကားကားထားတဲ့ဘတ်စကားကြီးမဟုတ်တော့ဘူးအချုပ်ကားတက်တက်ဖြစ်သွားပြီလူတွေကကြက်သိမ့်နေတာရဲ့ကားကလည်းအလုံးပိတ်ကြီးအထဲမှာမိချောင်းတွေထွန်းထားလို့လင်းထိန်နေတာတခုပဲအဲကွန်းပါလို့သာတော်သေးတယ်မဟုတ်ရင်မောမီတေကုန်မလားမသိဘူးအထဲမှာပါလာတဲ့ကြာတစ်တွေအကုန်လုံးကလက်ထိတ်ကိုလက်နောက်ပြန်တွေအခက်ခံနိုင်ရတာရဲ့တရုတ်ကလာဗမာမလေးအင်ဒိုအဖြူလူမျိုးစုံပဲဘာသာမျိုးစုံနဲ့စုညံနေအောင်စကားတွေအော်ဟစ်ပြောနေကြတယ်ကျွန်တော်လဲငြိမ်မနေပါဘူးဗမာလိုစွတ်အော်တာပဲဗမာပါသလားဗမာဒီမှာဗမာပါတယ်ဗမာပါသလားဗမာဒီမှာဗမာပါတယ်ပြုတ်ပါရပါရဒီမှာပြုတ်စုညံပွက်လို့ရိုက်နေတဲ့လူဟုတ်ကြီးကြားရဲကပြန်អော်တန်းကျွန်တော်တိုးဝေပြီးလိုက်ရှာတယ်တွေ့တယ်အပြန်လှန်អော်ပြီးနှုတ်ဆက်တယ်အောင်သူရမင်းမျိုးကဓာတ်ထုတ်မှု၈နှစ်ကြာတယ်ညီလေးကရောကျွန်တော်မျိုးကအခုလောက်မများဘူးကြာတာကမင်းကြောပေးပြီးအခုအတွင်းခံတဲ့လက်နှိုက်စမ်းမှာကျွန်တော်တစ်ဖက်လှည့်ပြီးနှိုင်လိုက်တော့စစ်ကလက်ဘူးနဲ့မိကျထွက်လာတယ်လက်နောက်ပြန်နေသားတွေနဲ့ကုတ်ကက်ပြီးမင်းညှိတယ်တယောက်ကကိုင်းထားပေးပြီးနောက်တယောက်ကဖင်ကုန်းလို့စစ်ကလက်ဖွာရတယ်ကောင်းလိုက်တာဗျာကျန်တဲ့အချုပ်သားတွေကိုပါဝေပေးဖို့ပြင်တယ်ထောင်ထဲဝင်မှာတလားစီရင်ဒီစစ်ကလက်ဘူးအလကားဖြစ်မှာပဲလေစစ်ကလက်ဖွာကြမလားလို့အော်တော့လာဝေယူကြတယ်ကျွန်တော်နဲ့ကိုအောင်သူရတောက်တယ်လို့ပဲတယောက်ကိုင်းပြီးနောက်တယောက်ကကုန်းဖွာနဲ့အလုပ်တွေဖြစ်နေကြတယ်ကားတစ်စီးလုံးလဲစစ်ကလက်မိခိုးတွေနဲ့မှုန်ထူကုန်ပြီးအဲ့ဒီမှာစစ်ကလက်လာယူတဲ့အချုပ်သားတကောင်ကကျွန်တော်ကို offer ပေးတယ်ဖုန်းဆက်ချင်သလားဖုန်းပါလာတယ်တဲ့ကျွန်တော်စိတ်မထိန်နိုင်ဘူးအလွတ်ရနေတဲ့ဖုန်းနံပါတ်ကိုအော်ပြောတယ်6322ဖုန်းပိုင်ရှင်လက်နောက်ပြန်ကင်ထားပြီးတဲ့ဖုန်းနှောင်းကိုကုန်းပြီးနေရွက်ကတ်တယ်ဟယ်လိုမေရီအချစ်ဟနီဟနီနေမမလဲငါစိတ်ပူလို့တည်တော့မယ်မေရီငါတို့နောက်နောက်ဘယ်တော့မှပြန်မဆုံနိုင်တော့ဘူးဟနီနေမမလဲလို့ငါမေးနေရလေငါ့ကိုဂယူးဆိုင်ခဲ့တာတွေအတွက်ကျေးဇူးတင်ပါတယ်မဟုတ်သေးဘူးဟာနေမမလဲငါ့ကိုပြောငါလာမယ်အခုမေရီနေမငိုပါနဲ့ဟာနေလိုက်လာလို့မရတော့တဲ့နေရာမှာငါအာဟန်နီနေအဲ့လိုမပြောနဲ့ငါနေမရှိပဲဘလို့မှနေလို့မတက်မေရီဂုတ်ဘိုင်ချစ်ဂုတ်ဘိုင်ဖုန်းထဲကနေကဘာပြတ်မတက်အော်ဟစ်ငိုယိုနေတဲ့ကျွန်တော်ချစ်သူမေရီရဲ့အတန်ကိုကျွန်တော်ဆက်နားမထောင်နိုင်ခဲ့ဘူးကုန်းကောက်ကလှုပ်ထားရကကိုကိုပြန်မက်လိုက်ပြီးဖုန်းပိုင်ရှင်ကိုကရုံကရင်နဲ့အော်ဟစ်ခဲ့တယ်ဖုန်းချလိုက်တော့ဖုန်းချလိုက်တော့ကိုအောင်သူရကျွန်တော်ကိုစစ်ကလက်တစ်လိပ်လောက်ထပ်တိုက်ပြလို့တောင်းဆိုတယ်ဖင်ကုန်းမီစစ်ကလက်တွေအဆက်မပြတ်ဖွာတယ်တဟောဟောနဲ့မိခိုးငွေတွေနင်းနေမျက်ရည်တွေပေါက်ပေါက်ကြတယ်ကျွန်တော်ဘယ်ဘက်ရင်အောင်ထဲမှာစူးစူးကြည့်ပြဖြစ်နိုင်ရင်ရှုပ်ရှက်ခတ်ပြီးစူညံပွက်လောရိုက်နေတဲ့ဒီအချုပ်ကားကြီးထဲမှာပဲကျွန်တော်ရုတ်တရက်တေးဆုံးပြစ်လိုက်ခြင်း ਨੇ သူတငယ်ချင်းလူဝီဒါကားကိုပပီလွန်ပြောသွားတဲ့ဇကားကအရေးအကြီးဆုံးအချက်ကငါတို့အသက်ရှင်နေသေးတယ်ဆိုတာပါပဲတဲ့အခန်း19ပပီလွန်တို့ဥညွတ်ခြင်းမြေတိုက်အချုပ်ခန်းထက်ထောင်ကပိုကောင်းတယ်ဆိုတာယာနှုံးပြေမမှန်ခဲ့ဘူးကျွန်တော်ကိုချမှတ်လိုက်တဲ့ပြည်တန်ထဲမှာစုစုပေါင်း3မျိုးပါတယ်။ PC ၊ကြိမ်တန်နဲ့ထောင်တန်၊ချက်ချင်းတော့မထောင်တာလာသေးဘူး။ထောင်ထဲရောက်ရောက်ချင်းပါလာတဲ့ပစ္စည်းတွေအကုန်လုံးတက်လာစီတယ်။ပတ်စံ၊ဖုန်း၊အဝတ်အစားအစားရှိတဲ့ဖြင့်အကုန်စိရင်မှတ်ပြီးတင်သွားတယ်။ပြန်ထွက်တော့အကုန်အတိအကျပြန်ရပါတယ်။
အထူးသဖြင့်ပလတ်စတစ်အိတ်နဲ့ထည့်ထားတဲ့ပတ်စံတွေကတကြက်တောင်လျော့မနေဘူးစွတ်ကျဲလက်စကားအဖြူနဲ့ဘောင်းဘီတိုအပြာရောင်ဝေ့ရတယ်။ခေါင်းကစပင်တွေကိုဂိုင်းနဲ့ထိုးပြီးကရုံးစတော့ညက်တာခံရတယ်။ကျွန်တော်မှနာမည်မရှိတော့ဘူး။လက်ကောက်ဝတ်မှာပတ်ထားတဲ့ဘားကုတ်ပါတဲ့ပလတ်စတစ်လက်ကောက်အရာကျွန်တော်ဟာ1116ဆိုတဲ့နံပါတ်တစ်ခုပဲ။သွားတိုက်စီတပုတ်တန်လက်မလောက်ဆက်ပြားအဝိအပိုတစုံအစရှိတဲ့တိုလီမိုလီတွေထည့်ဖို့ပလတ်စတစ်ဘုံအသေးလေးတစ်ခုရတယ်ပထမဆုံးညကနှစ်ထပ်ဆောင်တစ်ခုရဲ့တောင်းဆုံးအခန်းမှာကလားတကောင်နဲ့အတူနေရတယ်မျက်နှာစာကတန်တိုင်တွေနဲ့ဟင်းလင်းဖွင့်ထားတော့မဆိုးဘူးပေါ့ညနေစာကိုစံကြမ်းထမင်းနဲ့အသီးအရွက်ငမုတ်ခတ်သေးသေးတကောင်ပေးတယ်ပန်းသီးအစိမ့်တစ်လုံးတောင်ပါသေးမိုးချုပ်တော့လူစစ်တယ်ထောင်ဝါဒါတွေလာစစ်တဲ့အခါပုံစံထိုင်ပြီးသူတို့အော်ခေါ်တဲ့ကိုနံပါတ်ကြားရင်ရှိလို့အော်ယုံပဲလာစစ်စေးပြီးခဏနေတော့မိတွေပိတ်သွားတာပဲအဲ့ချိန်ပေါ့အခန်းပေါ်ကလားနဲ့စကားဆက်မြည်နေနေပြောပြတဲ့အာချမ်းတဲ့သူ့နာမည်ကသူ့ဇလန်းကဖန်တရားတည်နေတဲ့ဇက်ပါပဲလေယောင်အိမ်ပေါင်းအေဂျင့်အပ်စင်ကာပူရောက်အေဂျင့်ထွက်ပြီးလမ်းပေါ်ရောက်တရားမဝင်ဖြစ်စီရန်ကုန်းကကလားတန်းမှာခဏခိုပြီးကြုံရလုံနေတော့ပက်ဒရောင်ရဲနဲ့တွေ့ပြီးထောင်ကြလာတာဒါပါပဲသူ့ဇလန်းကိုပြောပြနေရင်နဲ့ကလပ်ပြီးမှကြံခဲ့တဲ့ငါမိမနဲ့ကလေးတွေငါဘာဖြစ်သွားမှန်းသိရှာမှာမဟုတ်ဘူးကွာလို့ပြောရင်အတန်တိမ်ဝင်သွားတယ်စင်းရဲမွဲတေမှုဟာကင်စာပဲအာချံရလို့ပြောရင်ကျွန်တော်တက်ပြင်းချမိတယ်တန်တိုင်တွေကြားထဲကနေအခန်းထဲဖြာကျနေတဲ့လာယောင်ကိုအတိတ်ပဲမဲ့ငေးကြည့်တယ်လာယောင်အောက်ကတောင်ကုန်းလေးပေါ်သွားတည်ပြီးအတူတူထိုင်နေကြခုံတန်းလေးပေါ်မှာကျွန်တော်ဘလက်ဒီမေရီလေးဟာခွေခွေလေးလှဲအဲ့ရင်မျက်ရည်တွေကျနေရှာမလားလို့တွေးရင်းဆွေးမြေ့စွာငင်းငိုင်နေလိုက်တာဘယ်ချိန်အိပ်ပျော်သွားမှမသိလိုက်ဘူးမထန်မိုးလေးတော့ရေတစ်ခွက်မိုင်းလိုကျဲကျဲတစ်ခွက်ပေါင်မုတ်တစ်ချက်ရတယ်ပြဒနာကရေမက်ခွက်တစ်ခွက်စာပဲရတာမျက်နှာသစ်သွားတိုက်တာနဲ့တင်ပြောင်းသွားတယ်ထပ်မပေးဘူးနည်းနည်းကြာတော့ရေတောက်ချင်လာတယ်မရှိဘူးအခန်းထဲမှာလေရေရနိုင်တာဘာမှမရှိအခန်းပေါ်ကလားလုံနေတာကိုကြည့်ပြီးပြုတ်တက်သွားတယ်။အိမ်သာကမုတ်ခွန်းနာသွားရေဆွဲချဆင်းလာတဲ့ရေကိုအိမ်သာခွဲထဲလက်ထိုးထည့်ပြီးခွက်ကလေးဆောင်ပြီးခံနေတာရဲ့အဲ့ဒီတော့မှတခါကထောင်ထဲအကျဉ်းကျဉ်းဝင်ခဲ့ဘူးတဲ့ဗမာဝါလုံးတွေပြောစကားကိုသွားအမှတ်ရတယ်။ထောင်ထဲမှာရေအလုံးလောက်မရဘူးအိမ်သားတွေရရေကိုခတ်တော့ရတယ်ဆိုတာတကယ်ပါလားလို့ဒီလိုတိုင်းပြည်မှာအဲ့လိုလုပ်ပါမလားဆိုပြီးကျွန်တော်တန်တရားဝင်ခဲ့ပူတာပေါ့ခုတော့လက်တွေ့ကြုံနေရပြီလေကျွန်တော်တော့အဲ့ဒီရေကိုမတောက်နိုင်ဘူးလူကုံသေးခါကိုဒီဂရိတ်လောက်တာလို့မှတ်ယူတယ်တနေ့ကုံရေမတောက်ပဲအောင့်ထားတာအာကောင်တွေကို၆ကတ်နေတာပဲနေကင်းဘက်ရောက်လာလေလေနေအောင်ထိုးတော့အပူရှင်ရမြင့်လာလေမို့အလူးလိမ့်ခံနေရတယ်ညနေရေချိုးထုတ်တော့မှရေပန်းအောင်မှာပါဇက်ဟပြီးအဝတောက်တာပဲအဲ့ဒီအခန်းမှာ3ရက်နေရပြီး4ရက်မြောက်နေမှာကျွန်တော်ပြည့်တန်တွေတဲကပထမဆုံးပြည့်တန်ကိုစတင်ကြာခံရတယ်ထောင်ဝါဒါတွေလာခေါ်ထုတ်တော့အခန်းပေါ်ကလားကမင်းကိုဘယ်ရွှေ့မလို့လဲမသိဘူးလို့ရေရွတ်တာကိုကျွန်တော်ကခက်ပေါ့ပေါ့ပဲ PC ဆိုလားကွာလို့ပြန်ဖြေမိတယ်အဲ့ဒီမှာကလားရဲ့မျက်နှာကတိတိတသာထိတ်လန့်သွားဟန်ပြတယ်ဘလောက်တဲ့လဲတဲ့စိတ်မကောင်းဟန်နဲ့ဆက်မိတယ်တလစွန်းစွန်းပေါ်လို့ဖြေးလိုက်တော့ကျွန်တော်လက်ကိုဖမ်းကင်တယ်အတင်းဖြစ်ညစ်ထားတယ်အဲ့ဒီအထိကျွန်တော်အသေးချာနားမလည်သေးဘူးရဲ့ PC ဆိုတာအင်္ဂလိပ်လို PC ပေါ့အတူကောက်ခေါ်တဲ့ဟာရှင်းရှင်းပြောရရင်တိုက်ပိတ်တာပါပဲတယောက်ခံထဲမှာကျွန်တော်ကိုတလပိတ်ထားမယ်ပေါ့အဲ့လောက်ပဲခက်လွယ်လွယ်တွေးထားခဲ့မိတယ်တကယ်တမ်းရောက်သွားတော့ထင်ထားသလိုမဟုတ်ဘူးရဲ့ဆရာကြီးရွှေဦးတောင်းကိုဖာစာပလအစိုးရကအိုးဘိုထောင်ထဲပို့လိုက်တော့ကကျိုးတိုက်ထဲထည့်ထားတာလို့ကျွန်တော်စားတဲ့ဖက်ခဲ့ပူတာကိုနေအောင်တိုက်ရိုက်ထိုးတဲ့အခန်းလေးဆိုတော့ပူလောင်လွန်းလို့ကြောကော့အောင်ခံအရာမှသူ့ရင်ဘက်ထဲစူးကြီးတစ်ချောင်းပေါက်ခဲ့တယ်လို့ရေးပူတယ်မဟုတ်လားကျွန်တော်အခန်းလေးဟာလဲပူလွန်းတဲ့အစိုးရဆုံးကအလုံးပိတ်အခန်းဖြစ်နေတာပဲအဲ့ဒီတိုက်ထဲကျွန်တော်ကိုထည့်ပိတ်ပြီးအပြင်ကတော့ခတ်ထားတယ်အထဲမှာမှောင်ရီဝိုးတော်ပဲလေဝင်ပေါက်ကအလင်းရောင်လေးကြောင့်ဘယ်နာကဘာဆိုတာခံမှန်းလို့ရနေရလေးပဲရှိတယ်အခန်းရဲ့အကျယ်အဝင်းက
အလေတတဲ့မှာစောင်းကြောင်းထိုင်ပြီးငှက်တောင်ပဲဖြန့်တယ်လို့လက်နှစ်ဖက်ဆန့်တန်းလိုက်ရင်ဘေးနေရနှစ်ဖက်ကိုတိုင်နေတယ်အရှိကလူတရက်စာလှဲအိတ်လိုက်ရင်ဆန့်ယုံပဲတောင်ဆုံးမှာအိမ်သာကွက်တစ်ခုရှိတယ်ဒါပါပဲအခန်းထဲကိုအထည်ခံလိုက်ရတဲ့အခါကျွန်တော်ရုတ်တရက်ပြာရာခတ်သွားတယ်အမောင်ကန်ငါ့ကိုဒီအမောင်ကန်ထဲမှာရက်တွေအကြကြီးပိတ်ထားတော့မယ်ဆိုတဲ့ကြောက်စိတ်ကလူကိုသွေးပြက်ထိတ်လန့်သွားစေတယ်ကြောက်ကြရက်နဲ့အခန်းကျင်းလေးထဲဟိုလျှောက်ဒီလျှောက်နေရဲ့ငါ့ကို PC ထဲထည့်တော့မယ်လို့ပြောသွားတော့ကဟိုကလားထိတ်လန့်သွားတာဒါကြောင့်ပဲလို့သိသွားရပြီစကားပြောဖို့မရှိဘူးဘာမှမမြင်ရဘူးအတန်လဲမကြရဘူးငါဒီထဲမှာဘလောက်ထိတောင်းခံနိုင်မှာတဲ့လဲဆိုတော့စိုးရင်စိတ်ကကြီးဆိုလာတယ်လက်ဆက်သက်တော့ PC ဆိုတာတာမန်ရိုးရိုးအခန်းလေးမဟုတ်ပါလား solitaryconfinement cell ဖြစ်နေပါရောလားကျွန်တော်ဟာတရက်24နာရီမှ23နာရီတိတိဒီရက်ထဲမှာအပိတ်ခံရတော့မယ်ပေါ့တနာရီ2နာရီ3နာရီကျွန်တော်မမက်နိုင်တော့ဘူးအမောင်ထဲမှာဟိုဒီရှောက်ရင်ယူးကျင်တဲ့လူလူတွေဖြစ်သွားခဲ့ပြီတခြင်းတွေအော်ဆိုတဲ့ရသမျှတခြင်းတွေကုန်သွားရင်ဖက်ခဲ့ဘူးသမျှစာအုပ်တွေအကြောင်းစဉ်းစားတယ်ဒိုက်ထိုးတယ်တကိုယ်လုံးကအားတွေကုန်သွားတဲ့အထိဒိုက်ထိုးတယ်ပြောခွေသွားတော့မှကျန်းပြင်ပေါ်ခွေအိရင်အိပ်ပျော်သွားတယ်အိယာကနိုးလာတဲ့အခါဘယ်ရောက်နေမှန်းမသိဘူးအမောင်တူကြီးတဲမှာပဲတရက်နှစ်ရက်သုံးရက်ကျွန်တော်သတိတစ်ချက်လွတ်ချင်လာပြီတခါတလေအော်ငိုတယ်အဖွားကြီးတားကိုလာမကယ်နိုင်တော့ဘူးလားလို့နာနာကျင်ကျင်အော်ဟစ်တယ်အမောင်ထဲမှာလူရိပ်လိုလိုတွေဖြက်ခနဲမြင်မြင်နေရတယ်ကျွန်တော်ဒီဘွားရောက်အောင်တွန်းပို့ခဲ့တဲ့ချူးကိုမျက်စီတဲ့မြင်အောင်တဲ့လက်သေးတွေကံချက်တွေအမောင်တို့ထဲမှာမင်းုံကအသေးသက်ပြီးကျိုးစင်တက်မယ်ကွာလို့အော်တယ်ကျွန်တော်စိတ်တွေပုံမှန်မဟုတ်တော့မှရိတ်စားမိလာပြီကျမ်းပြင်ပေါ်မှာစောင်းကြောင်းထိုင်ချရင်စိတ်ကဖြက်ခနဲ့ပါပီလွန်စီရောက်သွားတယ်ကျွန်တော်ငငယ်ကဖက်ခဲ့ဘူးတဲ့ Honorary Cherry Ray ရဲ့ပါပီလွန်ပါပီလွန်သို့မဟုတ်ပြင်သစ်လို့ဖာပီယွန်ရင်ဘတ်မှာလေးပြပုံတက်တူးနဲ့ကောင်ထောင်ကျင်းကျင်းဖောက်ပြေးတဲ့ပါရီမျိုးကလူမိုက်တကြွန်းကြနေတာတော့ကဲမမြင်လမ်းမမြင်ပင်လေကြီးကိုဖျက်ပြေးရတဲ့ကောင်အကျင်းကျင်းပြေးအခါခါပြဲမိဘယ်တော့မှလက်မလျှော်တဲ့ကောင်နောက်ဆုံးတရေကျွန်းကြောက်ကပားပေါ်ကနေအုံးကွန်တွေထည့်ထားတဲ့အိတ်တလုံးနဲ့ခုံချသွားခဲ့ပြီးပင်လေပြင်ကိုလက်ပစ်ကူးလို့တောင်အမေရိကစီလွတ်မြောက်သွားခဲ့တဲ့ကောင်ကြီးကြားဆိုမှကြားဘယ်တော့မှအယုံမပေးဘူးသူ့ကိုလေတကြုံပေါ်မှာ solitary confinement cell ထဲထည့်ထားခဲ့တာမဟုတ်လားအဲ့ဒီအခန်းထဲအထည်ခံရတဲ့လူတွေဟာယူတဲ့လူတွေကယူသေတဲ့လူတွေကသေပင်မဲ့လို့ပါပီလွန်ကတီတီငိမ့်ငိမ့်ရင်ဆိုင်နိုင်ခဲ့တယ်လေသူ့ကိုယ်သူသေမသွားအောင်တောင်းခံသွားနိုင်ခဲ့တယ်ဒီကောင်ကြီးကိုငါအားကျခဲ့ဘူးပင်မဲ့ခုဆိုရက်ပိုင်းကလေးနဲ့ငါကတွတ်တွတ်ခါအောင်ယူကျင်နေပြီတဲ့လားအဲ့ဒီလိုတွေးမိသွားတဲ့အချိန်မှာကျွန်တော်အော်ဟစ်ပြီးရေမောပြစ်လိုက်ခဲ့တယ်။ကျွန်တော်မကြောက်တော့ဘူးရဲ့ဒီအမောင်ကန်းထဲမှာရန်နှင်းငယ်ဖြတ်တန်းပြီးရင်ငါဟာအရင်ကထက်အဆမတန်ပုံမမာကြောတဲ့ယောက်ျားဖြစ်နေအပြင်ကိုထွက်လိုက်မယ်။ငါဟာအသက်20ဆွန်းစားမှဘဝဆုံးနေအောင်ကျင်လည်ခဲ့ရပြီးပြီ။ငါဟာရင်းကျက်မှုရှိတန်တလောက်ရှိတော့မယ်။ဒီခန်းထဲမှာကြမ်းကြမ်းခံမယ်။ကိုကိုကိုယူမသွားအောင်တေးမသွားအောင်မွေးမြူမယ်ဒါပါပဲလို့ရည်ရပြတ်ဆုံးဖြတ်ချက်ချလိုက်မိတယ်သူ့တငယ်ချင်းလူဝေဓာတ်ကားကိုပါပီလွန်ပြောသွားတဲ့စကားကအရေးအကြီးဆုံးအချက်ကငါတို့အသက်ရှင်နေသေးတယ်ဆိုတာပါပဲတဲ့အဲ့ဒါလေးကိုပဲအမြဲနှလုံးသွင်းပြီးတောင်းခံနေနိုင်ခဲ့တယ်ဖတ်ဖူးသမျှစာအုပ်တွေအကြောင်းဇလန်းဇက်ကွက်တွေအကြောင်းအသေးစိတ်ပြန်တွေးတော်ပြီးစိတ်ကူးနဲ့ပုံဖော်တယ်ကျောင်းရှင်ဆက်ကားလိုတဖြည်းဖြည်းပေါ်အောင်မြင်အောင်ကြည့်တယ်။ကိုယ်စိတ်ကူးတဲ့မှာချူးဆိုတဲ့ထိတ်ပြောင်နှခမ်းမွေးကိုဇလန်းရေးပြီးတက်တက်ပြစ်တယ်။ကျွန်တော်အယမ်းပြော်တာပဲ။အခန်းကျင်းလေးထဲမှာအဆက်မပြတ်ကိုလက်လှုပ်ရှားတယ်။ Honorary Charity ရဲ့ပါပီလွန်ကိုအာယုံပြုတယ်။မတထောင်တကောင်ပွားကြီးဆိုပြီးအိယာကနိုးလာတာနဲ့ဥညွတ်တယ်။ငါထောင်ကလွတ်ရင်သူ့လိုပဲရင်ဘတ်မှာလိပ်ပြာပုံတက်တူးထိုးပြစ်မယ်လို့ကြုံဝါတယ်။သမက်ရက်ပြည့်တဲ့အခါ PC ခန်းထဲကနေကျွန်တော်မယူးပဲထွက်လာနိုင်ခဲ့ပါတယ်အတန်ငယ်တုံချိနေပေမဲ့အခန်းတကားလာဖွင့်ပေးတဲ့ထောင်ဝါဒါတွေကို
ဇလိုက်ကျော်ပပီလွန်ခိုက်ဖမ်းရင်ကျွန်တော်ပြုံးပြပြီးခတ်တူးတူးရေရွတ်ခဲ့တယ် I'm stay here လို့